မေဂုမေရှာခွင့်ပြုတော်မူပါဖေယားအရှင်ဖေယားရဟန်းတော်များကောင်းမောင်းခြင်းသည်မအပ်ဟုသိရပါတယ်ဖေယားသို့သောအချို့သောရဟန်းများယနေ့ထိကောင်းမောင်းခြင်းများရှိပါသည်ဖေယားသိလိုသည်မှာမောင်းနေစဉ်အတွင်းယဉ်တိုက်မှုဖြစ်ပွားခဲ့ပါသည်ဖေယားသိစေလိုသောဆန္ဒမပါပါဖေယားသို့သောအချိန်မီစေယုံသို့ပို့ဆောင်ပေးလျင်အသက်ရှင်နိုင်ပါသည်ဖေယားကြောက်စိတ်ခြင်းမလွန်သောကြောင့်မောင်းပြေးခဲ့ပါသည်ဖေယားတိုက်ခံရသူမှာနောက်ကျပြီးမှဆေးရုံရောက်သွားသောကြောင့်အသက်သေဆုံးခဲ့ရပါသည်ဖုရား။ထို့ကြောင့်ထိုရဟန်းမှာပါရာဇိကကြမကြတိလိုပါရဖုရားဟုမိထားပါရဖုရား။မကြပါဘူးဒါသူဝတကစေတနာလို့ခေါ်တယ်။ဒေစီလိုတဲ့စေတနာမှမပါတာနော်။ तू သူ့ဟာသူဝိနည်းနံပါတ်မဆက်ကားမောင်းတယ်။အက်ဆီဒန့်ဖြစ်ပြီးတိုက်မိတယ်လေ။စကားတဲ့ကားပေါ်ထိုင်ကြတဲ့ငါဘသူ့ကိုတိုက်မယ်ဆိုတဲ့စိတ်ထဲမှာရှိမှမရှိတာ။နော်ငါဘသူ့ကိုတော့တိုက်လိုက်မယ်ဟဲ့ဆိုတဲ့စိတ်ပါရင်တော့စကားတဲ့ကဂျန်စင်မှုနဲ့ तू ပါရာဇိကကြမှာပေါ့။အခုကမကြည်ပဲပဲနဲ့မတော်တဆတိုက်မိသွားတယ်။တိုက်မိတဲ့ခါမှလည်း तू ကြောက်စိတ်နဲ့ထွက်ပြေးတာလေ။ तू ဒီပါသေးဆိုတဲ့စိတ်ကြီးနဲ့ပြစ်ထားခဲ့တာမဟုတ်ဘူးလေ။ तू ဖမ်းမှာဆိုလို့သူ့ကိုအေးချူမှာဆိုလို့ကြောက်ပြီးထွက်ပြေးတာပဲလေ။အဲ့တော့ဒါက तू တမင်တကာတေအောင်လုပ်တာလည်းမဟုတ်ဘူး။နော်စတိုက်ကြတဲ့ခါကို तू ကတေအောင်ဆိုတဲ့စိတ်မပါတဲ့ကြောင့်အဲ့ဒီဒဏ်ရာနဲ့တည်သွားတာကပါရာဇိကမခေါ်ဘူးလေ။မခေါ်ဘူး။မတော်တဆဖြစ်တဲ့ကိစ္စသားဖြစ်တယ်။ဒါကြောင့်ဒါပါရာဇိကနဲ့တော့မဆိုင်ပါဘူးနော်။မတော်တဆတိုက်မိတဲ့ကိစ္စတွေ။